ရန်ကုန်မှာလာတာခုက fish sinking series အတွက်ကိုလာတာဗျအခုစင်ဆာတင်တာစင်ဆာတော့မနေ့ပြန်ရမယ်ထင်တယ်အာစင်ဆာကြပြီးရန် promotion လုပ်မဲ့နေရာရွေးထားတယ်ဗျပြီးတော့အမေရိကကိုချင်းအမျိုးသားနေ့ကိုအာဖိတ်ခေါ်ထားတာကျွန်တော်ရေစုံသိန်းရေဆော့ရှုခင်ရေအစူတော်တင်နေရပါမယ်တဲ့အဲ့ဒါ၅ရက်ပေါ့နော် visa ရရင်တွားဖြစ်မယ်ဒါမဲ့ဒီ visa ဒီဟာချင်းအမျိုးသားနေ့မှာတွားဖြစ်ရင်လည်းနောက်တစ်ဖွဲ့ရှိသေးတယ်အမေကငါးပြည်နယ်မှာဖြော်ဖြေဖို့ကကျွန်တော်တယောက်တကူတော့ကာလန်ထားတာအဲ့ဒါလဲလို့ရှင်တာဗျအမေကလာအမေကဗီဇာရရင်သူတို့ကာလန်ထားတာတော့9ရက်နေ့ February 9ရက်နေ့အမေကရောက်အောင်ဟိုလို့လှုပ်ထားစီရင်တာတဲ့ပြီးတော့ဒီချင်းမျိုးသားနေ့ကိုမတော်ဖြစ်ရင်လဲဟိုဟာ3လပိုင်လီလာပိုင်ကာလန်နဲ့ company နဲ့ညှိကြုံမဲ့ဗျတလကိုသူတို့ကတပုတ်အကျွန်တော်ကိုတငါကိုဒေါ်လာ1000ပြီးတော့မြန်မာကျပ်ငွေနဲ့ဆိုရင်15တင်းပေါ့နော်15တင်းကြောင်းမယ်အာငါးပြည်နယ်မှာဖြော်ပြဖို့ကလန်းတာပေါ့မာနာဆိုတာတော့အဲဥပမာအဖြစ်ရင်းနေတဲ့လူတွေဆိုရင်မာနာဘာမှမရှိဘူးဗျဒါမဲ့လည်းထိုက်တန်တဲ့အမှုပညာကြီးတော့ရမှာပဲပြီးတော့ပရဟိတတို့ဘာတို့ဆိုရင်တော့ဖလီခေါ်ပါကျွန်တော်လာမယ်လို့ပရဟိတတော့အေးမလေးရှားတို့ဘာတို့ကဆိုရင်ဖရာတရှင်ပေါ့နော်သူတို့ကကုန်ကြစီအကုန်လုံးစိုက်ပြီးတော့ကျွန်တော်သွားတယ်ဒါမဲ့လည်းဒီအမှုပညာကြီးဆက်တောင်မှအများကြီးရထားတယ်အာကျွန်တော်လည်းကောင်းမှုကုသလုပ်ပြီးတော့သူတို့ကသူကအာပြီးတော့ကျွန်တော်အပေါ်မှာပြန်ပြစ်ဆက်တာပူများတယ်ဆိုတော့အေးပရဟိတလုတ်တာတော့ပူအဆင်ပြေတယ်ဗျအာ fishing king ကဟိုကအဆာဆာဟိုကဗာလေပထမစီးရီးဆုံးကလည်းကျွန်တော် fishing ကြိုက်တဲ့ခါကျရင်အာရှီကျောင်းသားတွေအဆတက္ကသိုလ်ကျောင်းသူကျောင်းသားတွေအဆကျွန်တော်ကိုအာ station မှာစားမြေထုတ်ရင်ကောင်းမယ်ဆိုမှဒါထုတ်ပြီးရပြားတခင်လို့တော့ပဲအောင်မြန်ပြီးတော့ထံပါဆိုင်လို့ပါဆိုမှအာကြံရံပြေးတာပေါ့အဲ့ဒါပြီးရင်အောင်မြန်ဖျားတခင်လို့တော့ပဲပြီးတော့ဒီ fishing king ဆိုင်ကိုထံပါ fishing king လို့ပါလားလို့ပြတ်ရပြေးတဲ့ခါကြမှာပဲကျွန်တော်လုတ်ဖြစ်တာအဲ့ဒါအာ fishing အတွက်ကိုကျွန်တော်ကိုယ်တိုင်ချုပ်ပြီးတော့အာကျွန်တော်ကိုယ်တိုင်ဝတ်ထားတာပေါ့အဲ့ဒါတော့အများကြီးပဲကျွန်တော်ကအာဆစ်ဆုပ်သမားတွေနဲ့တော့အာတိုက်ပြန်ပြီးတော့အာဥပမာဖြစ်ထိုင်းနိုင်ငံနာမည်ကြီးဒရိုင်နာလည်းသူတို့ချုပ်တာဒီပဲဒီခွေထဲမှာအာဝတ်ဖို့ကာလန်ထားတယ်ပြီးတော့ရန်ကုန်ကလည်းကာလန်ထားတယ်အာလက်မခံဘူးဘာကြောင့်လဲဆိုတော့ခုဟာနဲ့ကိုအိုင်ဒီယာထုတ်မှပဲဝတ်မဲ့ဝတ်တစ်ခါကျအဆင်ပြေမယ်လို့ထင်တာလေအဲ့လိုဆိုတော့အာခုဟာနဲ့ကိုတိုင်ပင်ပြီးမှဒီဝတ်စားတွေဒီအာစားတွေပေါ့နော်ဒီလိုချုပ်ပြီးမှဝတ်ရင်ပိုဆင်ပြေမယ်လို့ထင်ပြီးတော့ခံသေးတာဗျအဲဆူပါမန်ဝတ်စုံကတော့အဲအခုကဆူပါမန်ဒီစင်ခေါ်တော့ဟူအဝေးကြီးအင်္ဂလန်တို့အမေရိကတို့ကလည်းပြင်ဆင်နေတဲ့စင်ကာပူကနေတောင်ပြင်ဆင်နေတဲ့တခါမှပဲပါပါတင်းတုံးတင်းပြီးမယ်ဆူမလည်းကန်လန်းထားတာဒါမဲ့လည်းကျွန်တော်အမှုပညာသမားတွေဆိုတော့ဘယ်လိုခေါ်မလဲလူငယ်တွေပွေးထုတ်ရှင်တာပေါ့နော်ဆူပါမန်ကခေါ်တုန်းကအယောက်1000ကျော်ကလာလျှောက်တာအဲ့ဒါကြောင့်ဒီဆူပါမန်ဒီစင်ဟာဖစ်ရှင်ကင်းထဲမှာအပေါ့ဆုံးတရှင်ဖြစ်မဲ့တင်နေဗျအာအဲ့ဒါကြောင့်ဒီမှာလုံရသုံးရခေါ်ထားတယ်သူတို့နဲ့လည်းစိုက်ပြီးသွားပြီဒါမဲ့နည်းနည်းပြင်ဆင်ဆင်တဲ့ဟာတွေရှိတယ်ဆိုတော့ဒီနေ့ပြန်ရိုက်မယ်လို့ဒီမှာကျွန်တော်ငွေတွေဖိတ်ထားမယ်ဗျလောင်းအေးစူပါမန်တရှင်တွေ